ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလိုအင်ဆန္ဒမန္တမြများပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒီနေ့မှာတော့ပါမောက္ခကျုပ်ဆရာတော်ဘုရားကြီးရဲ့ဘာသာရေးနဲ့ပတ်သက်တဲ့မိဂွန်းလေးတွေကိုဖြေကြားပေးတဲ့ဒါဗီဒီယိုဖိုင်ရဲ့အဆက်လေးပါအရင်ရက်ကဥစဉ်တင်ခဲ့တဲ့ဗီဒီယိုဖိုင်ရဲ့အဆက်လေးကိုဒီကနေ့ဆက်ပြီးတော့ဓမ္မဒါနပြုပြီးမှဖြစ်ပါတယ်ကဲပထမဆုံးဗီဒီယိုဖိုင်လေးတစ်ဖိုင်ကိုဥစဉ်တို့တတွေတေချာလေးကြည့်ပြီးတော့နာယူမှတ်သားဘာသာရေးပုတ္တတများရယူချရအောင်ရှင်ဖရာတပည့်တော်ရိုးသေးစွာလျှောက်ထားပါသည်ထီထိုးခြင်းသည်ဘယ်လိုသီလကိုချိုးဖောက်ပါသလဲလူနဲ့ယဟန်များထီထိုးလင်အပြစ်ဖြစ်ပါသလားဖြစ်လင်လူဆိုလင်ဘယ်လိုသီလကိုကျွလွန်ပါလဲယဟန်ဆိုရင်ဘယ်သီလကိုကျွလွန်ပါသလဲငါးပါးသီလထဲမှာပါပါသလားဆိုခုနပြောတဲ့ထဲမှာဒီထီဆိုတာကစားတာတစ်မျိုးပဲပေါ့ကစားတာတစ်မျိုးဆိုမင်းဒီတိဘောမင်းလက်ထက်မှာမန္တလေးမှာထီဖွင့်တယ်ထီဖွင့်သည့်အတွက်ကြောင့်လူတွေအထီကစားကြတော့မွဲကြတယ်တော်တော်များများအဲ့ဒီမန္တလေးဈေးညနာကယုံတော်ကြီးလို့ခေါ်တဲ့အဆောက်အဦရှိအဲ့ဒါထီဖွင့်တဲ့ယုံကြီးမှုယုံတော်ကြီးလို့ခေါ်တာနော်ယုံတော်ကြီးလို့ခေါ်တယ်အဲ့ဆရာတော်ကြီးတွေကဘုရင်စီမေတ္တာသာပို့တယ်ထီမဖွင့်မှုထီဖွင့်သည့်အတွက်ကြောင့်လူတွေကစားကြတဲ့အခါမှာလောင်းကစားတစ်မျိုးပဲလीလောင်းကစားတစ်မျိုးဆိုတော့ခုနစီးပွားပြက်ချင်းအကြောင်းထဲမှာပါတယ်ပေါ့စီဝပြည့်ချင်းအကြောင်းနေဟိုငါးပါးသီလတဲ့တော့မပါဘူးပေါ့နော်ဒီစီဝပြည့်ချင်းအကြောင်းတစ်ခုတည်းမှာတော့ပါတယ်ပေါ့ငါးပါးသီလတဲ့မပါတာအရေးမကြီးလို့မဟုတ်ဘူးလေသူကဒါစီဝပြည့်ဖို့အတွက်ကစားဖက်တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့လောင်းကစားအလုပ်ငန်းတစ်ခုဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့လို့ငါးပါးသီလတဲ့မပါလည်းပဲရှောင်သိရင်ရှောင်ရမှာပေါ့ဒီလိုဆုံးလို့ပေါ့ဒီရဟန်းတော်တွေလည်းမထိုးကောင်းဘူးလူတွေလည်းဒီကစားတာဟာပျက်စီးခြင်းအကြောင်းတစ်ခုပဲဖြစ်တယ်ကစားရတဲ့ထဲမှာပါတယ်ပေါ့။ရဟန်းနေကြတော့ဒါဒုက္ခအပတ္တနာလို့ပြောရမှာပေါ့။ကဲနောက်ဗီဒီယိုဖိုင်လေးတစ်ဖိုင်ကိုကြည့်ကြရအောင်။ဆုံးမခံရဘူးဆိုတာအပြိုကြီးအိမ်နဲ့မဟုတ်ဆုံးမအိမ်တစ်ခုလိုက်လေ။ပြည်စံမအိမ်လို့ဒါကတော့အမှတ်မှားနေတာပါ။အမှတ်မှားနေတာ။အာဃောစရ6ပါးဆိုတာအမြဲတမ်းဝင်ထွက်သွားလာမလုံးသိတဲ့နေရာ6ခုလို့ဒီလိုပြောတာ။ဆုံးမခံရဘူးပြောတာမဟုတ်ဘူးအမြဲတမ်းဝင်ထွက်သွားလာလို့ရှိရင် suspect ဖြစ်ခံအပ်လိုက်မယ်ဒါပြောတာဒီဘုန်းကြီးဒီအပြိုကြီးအိမ်ခဏခဏဝင်နေတယ်ဆိုတော့အထင်မြင်လွဲမှဆိုးလို့အထင်မြင်လွဲမှဆိုးလို့ဆုံးခံသွားတာမပါဘူးဟမ်ဆုံးခံသွားတာကိုပြောတာမဟုတ်ဘူးဒီဟာကိုဥနေဝင်းကြီးလည်းမှားပြီးပြောဘူးတယ်ဘုမပြေမှာဥနေဝင်းကြီးမှားပြောလို့ညောင်ကန်အေးဆရာတော်ကလှုပ်သားသတင်းစာထဲမှာရေးဘူးတယ်ကြဥနေဝင်းလက်ထက်တုန်းကမဆလလက်ထက်တုန်းကလौသားပြည်သူ၄ဆင်သတင်းထားမှာအာဃောစရ6ပါးကိုသူကစွန့်ခံရဘူးလို့သွားပြီးအဓိပ္ပာယ်ယူတာအဓိပ္ပာယ်မဟုတ်ဘူးအာဃောစရဆိုတာအမြဲတမ်းတရင်တစ်နှစ်လှုပ်ပြီးဝင်ထွက်သွားလာမလုပ်ရဘူးလို့ဆိုလိုတာဟုတ်တယ်လေအရက်ဆိုင်ကိုဘုန်းကြီးကခဏခဏဝင်ထွက်နေဘလို့ထင်လဲစွန့်ခံသွားတာမထင်ဘူးလေစွန့်ခံသွားတာဆိုတာခဏလေးအမြဲတမ်းဝင်ထွက်သွားလာတာမရတာကပန်းတုပ်အိမ်နဲ့ဂေဂေးရဲ့အိမ်နဲ့မသွားရဘူးနောက်တစ်ခုကအယက်ဆိုင်နော်အခုဒီအပြိုကြီးအိမ်မို့ဆိုမှအိမ်တစ်ခုလက်အိမ်ပြည်စာမအိမ်အယက်ဆိုင်နော်ဂေးအိမ်အဲ့ဒါကိုအမြဲတမ်းဝင်ထွက်သွားလာရင်ဘေးကလူတွေကအမြင်ဆောင်နိုင်တယ်တဲ့ဒါကြောင့်မို့ရှောင်မာလို့ပြောတာဒီလိုဆုံးလို့တာနော်ရသော်ဘုရားတော်မှာတိရိမာအိမ်ဆွမ်းခံကြွားတာရှိတာပဲလေဆွမ်းခံဆွမ်းစားသွားတာသွားလို့ရပါတယ်အမြဲတမ်းဝင်ထွက်သွားလာတဲ့အခါမှာ suspect ဖြစ်မှာဆိုလို့ပြောတဲ့အဓိပ္ပာယ်ကနေပြီးတော့အမှတ်မှားသွားကြတာအဲ့ဒါပဲနော်အဂောဇရ6ပါတဲ့ယဟန်တော်များယဟန်တော်များအမြဲတမ်းဝင်ထွက်သွားလာလို့မရတဲ့အိမ်6မျိုးတဲ့ပြိတ္တဇာမနံပါတ်1ပြိတ္တဇာမအိမ်နဲ့နံပါတ်2မုတ်ဆူမအိမ်နဲ့နံပါတ်3အပြူကြီးအိမ်နဲ့နံပါတ်4ပန်တုပ်အိမ်နဲ့နံပါတ်5ကဘေကုနီမအိမ်နဲ့နံပါတ်6က
อายะสายเนี่ยอายะหันเนี่ยอเมดันตะญีตะนีวนถั่วมะตวาละติ่นเนี่ยญา6မျိုးอะโกสระ6ပါလို့ခေါ်ပါတယ်ဒါကိုဆရာတော်ဘုရားကြီးကမိจาပြတာဖြစ်ပါတယ်ကဲနောက်တစ်ခုကြည့်အောင်ဘုရားနေကစားတင်ပြီးတော့ဘုရားဆင်းလို့တော့နေကစားမတရားသေးတော့ဘုရားဆင်းလို့တော့ကွာချပါလားမကွာချပါဘူးဘုရားလို့ ဒီမှာဖြစ်သွားကြတယ်ဘုရားဖြစ်တော်ပါပြီကွာဒါသမုဒိသစ္စာလို့ခေါ်တယ်เนาะအဲ့ဒီဟာဆိုရင်မေကွန်တစ်ခုမေးပါစေလူမမာတွေသုံးနဲ့နောက်ဖေးခွက်ရှိတယ်မလားကျွေနဲ့လှုပ်တာလေအဲ့ဒီကျွေနဲ့လှုပ်တာလေအသစ်ဆက်ဆက်ရယ်သမင်းအုပ်ရယ်အဲ့ဒီနှစ်ခုဘယ်ဟာနဲ့သမင်းချက်စားမလဲအသစ်အသစ်အသစ်ပဲနှစ်ခုစလုံးအဟောင်းမဟုတ်ဘူးနှစ်ခုစလုံးအသစ်ဆက်ဆက်ဘာမှမသုံးရသေးဘူး ဘုရားနဲ့ထည့်စားမလို့အဲ့ဒီကလေးကကွဲနေပြီလေအဲ့ဒါကိုသမုဒိသစ္စာလို့ခေါ်တယ်သူကဒါအတွက်လို့ထုတ်လိုက်လို့ရှိရင်ဒီပြဟန်သုံးလို့မရတော့ဘူးဒါလည်းဘုရားပုံလို့ထုတ်လိုက်ကြတယ်ကဘုရားဖြစ်သွားပြီနေသာတင်းတင်းမတင်းတင်းဘုရားကဘုရားပုံနော်ဒါကိုသမုဒိသစ္စာလို့သဘောပေါက်ရတယ်ဘုန်းကြီးသင်္ကန်းကလည်းပိတ်တယ်လူတွေဝတ်တဲ့ဝတ်ကလည်းပိတ်ကနေလှုပ်တာပဲ อ๋อดาก็ติงงานหลุตั้มมาไล่ถ่าเนี่ยเลยเนี่ยดูโหหลุไม่ย่าတော့หลุติงงานเนี่ยไม่เอาป่าวสิทธิ์ยูนิฟอร์มตะคู่โหหลุရှင်อตุอย่างสอนมุเนี่ยพั้นขันออกมาบ่ตัวเนี่ยตัวหลุตั้มมาไล่ถ่าหาไล่หน่าอะไรนี่ตั้มมาไล่ให้ไล่หน่าไปได้ဖြစ်เนี่ยดาตมุติทิสสารหลุขอเลยตมุติทิสสารสรอุบปงโกตะชั่วอ่าเสรีอชวยสิอชวยกงพระยาอุบปงเนี่ยเดถ้าเราอุบดีหลุทีโหลเทอุบมาไม่เข้าดอกหรอกชวยกงนําเปี้ยงไปอยู่ดิ သမုဒိသစ္စာဆိုတာဒီလိုဟာမျိုးဆိုလိုတယ်ပေါ့သမုဒိသစ္စာအများကအတိမတ်ပြုတယ်သူကဂျင်နရယ်ကွန်ဆန်ဆပ်ဂျင်နရယ်ကွန်ဆန်ဆပ်လို့ခေါ်အများအတိမတ်ပြုတဲ့အရာကိုထော်လောက်ကန်းလောက်လို့ရင်ဘာဖြစ်လဲအယူပဲဖြစ်မှာယူတာပြီဟက်စ်ကွန်မက်ပြောရမှာသူအင်စိန်ဖြစ်သွားပြီစိတ်မမှန်တော့ဘူးလို့ပြောရမှာအဲ့တော့ဒီမှာအနေကစားတင်းတီဖြစ်စီမတင်းတီဖြစ်စီဖရာအမှတ်နဲ့ပူဇော်တာကုသိုလ်ရ
ကျွတ်နိက္ခာတင်ပြီးတော့ကိုယ်ကိုရတယ်တချို့ကြတော့လည်းပဲနိက္ခာတင်ဖို့အခက်အခဲရှိတယ်ပေါ့အဲ့တော့နိက္ခာတင်ဖို့အခက်အခဲရှိတဲ့အတွက်ကြောင့်မလို့ဒီအတိုင်းဖျားပုံတော့ဖျားဆင်းတူတော်ကိုကိုယ်ွယ်တယ်ပေါ့ဘယ်လိုပဲဖြစ်ဖြစ်ဖျားဟာဖျားပါပဲတဲ့နိက္ခာတင်ပြီးလည်းပဲဖျားပါပဲနိက္ခာမတရားတည်းလည်းဖျားပါပဲတဲ့နိက္ခာတင်ရင်းဆိုတာကတော့ဒါပူဇော်ခြင်းတမျိုးလို့ဒါဥစ
Uzin pia pide, baju siaro piaji ye, pada ini pada de, ami miagu pijare biru paima, dah nausung paima be. Ado di nausung paima, mirare duga, abidemaga, bahwa ma balau, jipa dale, jijidele suragu, mirara pipa de. Ado nausung paim pide di biru paili gu, alungno dema chicken turu zemia, te chali, na thambi do, te chali madazi cimare. สารเพียอภิธรรมบาตยติปวัณณัยมีมะอี้ปาจองตะบี้รออภิเชชาไปรอมาธรรมเมงก็บลาอี้ปาเลยสรติได้บ่ล่ะธรรมเมมะซายายังไม่รู้นี่บ่เลยไผ่สามาบ่เอ้อล่ะโลเวปวัคคยีกุกุกูน้าแลบ่ปวัญจินน้าแลบ่สรจารอภิธรรมบาตยะมะตะมะอี้จิ ဘဝခကြီးကိုရှင်းရှင်းလင်းလင်းဆိုရတော့ကိုယ်စိတ်အကြောင်းကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်စိတ်ကောင်းလားစိတ်မကောင်းလားကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားသိဖို့ရအဘိဓမ္မာလေ့လာမှာပို့ပြီးတော့သိတယ်အဘိဓမ္မာဟာအနာလိုက်စ်လုပ်တဲ့ပညာရတစ်ခုအနာလိုက်စ်လုပ်တတ်မှသူကခွဲခြားစိတ်ဖြာပြီးတော့သိတာအနတ္တသဘောတရားကိုလည်းအဘိဓမ္မာလေ့လာခြင်းဖြင့်ပို့ပြီးတော့သင်ရှားစေတယ်ပေါ့ဘုရား
ဒီကိုလေ့လာတာဒါအရေးကြီးတယ်ပေါ့အတူတူဖြင့်ဘဝမှာအဘိဓမ္မာသင်ထားသည့်အတွက်ကြောင့်ကိုယ်ဘဝရဲ့အဓိပ္ပာယ်ကိုကိုးနားလည်လာတယ်ကိုယ်အကြောင်းကိုနားလည်လောကမှာမေးလိုက်မင်းအကြောင်းမင်းသိလားဆိုတော့အတိတာပေါ့
เพียงว่ามวยละอเมริกาไปดูเฟียไปดูเนาะนั่นอเมริกาไปดูถ้าเราเห็นย้อนให้มาแบบหมดละไม่ไปบอกว่าลาลาโรสเรื่องกุศลของเราพี่มันเลยเฟียลาลาโรเป็นตัวมาโรสุดท้ายเบี้ยงนี่จะเราพี่นายน้องเลยเราอภิรมาตัดทาร์เรปโกฮะเช่นเช่นนี่กูจะเอาเนี่ยกูน่าเลยมุสีเลยบอกเรากูจะเอากูน่าเลยจะเนี่ยกู เพราะว่าคนนั้นเลยเนี่ยกูสิคนนั้นเลยเนี่ยสิเทมาท้าไม่สิมาท้าไม่สินั่นเลยเนี่ยส่วนเอ็ดอะไรนั่นเลยมาเลยปูบีรพว่าได้เป็นสิ่งเดียวสุนัขเพราะว่าได้เป็นสิ่งบุตรก็บิดมาพัฒนาจิตใจนึกถึงพี่ว่าบิดมาสุดที่มา profound ธรรมะ profound doctrine เนี่ยเชื่อเดียร์นั่นเดียร์นี่พัฒนาวิธีสิบุวิปัสสนาเจตเจโมเลยบิดมาพัฒนาจิตใจเท่ากุญญาจิตเชื่อ analytical knowledge of mind in matter ท่องกูจูเรปาดาตะคุบเช่นเดียวกันถ้าจะบอกอภิรมาอุนาเลจีบีกุดูอากุดูนาเลบีพวามาอามาเนยตัวไหนเนี่ยบอกอามาเนยบีรออามาเนยอุลลูลูนัยนับเช่นตัวจังอภิรมาฮะมันจะยิ่งชีบานเนยลูกแม่พี่อ๋อไม่ฮะอารมณ์โนดมาชิกินตุโดสิมยาชาโรพยาจี ไม่จัดว่าเลยมีคนอยากพิมพ์ยากูนายุมาตาบีโรอาลงพัฒนาบุตรดามยาจะชี้จับว่าสิอาลงกูเสนอพิมพ์จะมาฉันตาสวรรค์เนี่ยตอนนั้นจูกูเทบุสังเวนนั่งจ้ากงโตแต่ยาตีมีเมียนในบ้านตัววิญญาณนั่งจ้ากงดีตอนนั้นพิวตุโดกังตุเมียนลาวมียาพิมพ์นั่งจ้าว่าสิ